တကယ်ဘဝဖြစ်ရမှန်တွေကိုအခြေခံထားတဲ့ဇလန်းတစ်ပုဒ်နှင်းဆက်တို့တောက်ပသောမြေသဇင်မိုးဤဂျပန်အိမ်မက်အပိုင်းရန်ကုန်မြို့မှဆုံးဖြတ်ချက်သဇင်မိုးတယောက်ရန်ကုန်မြို့လှဲရန်ကဂျပန်စာသင်တန်းကျောင်းလေးရဲ့လှေကားထစ်အတိုင်းမောမောပန်းပန်းဆင်းလာခဲ့သည်အတန်းပြီးချိန်ညနေ6 နာရီဆိုလျှင်သူမ၏ခြေထောက်များကညောင်းညာနေပြီဖြစ်တော်လဲစိတ်ကတော့တက်ကြွနေစေအိမ်ပြန်ရောက်တော့အမေကမိဖို့ချောင်းထဲမှာဟင်းချက်နေသည့်အမေသမီးပြန်လာပြီလားဒီနေ့တင်တန်းမှာအဆင်ပြေခဲ့ရဲ့လားသဇင်မိုးပြေတယ်အမေဒီနေ့လေးစာမေးပွဲအောင်စရင်ထွက်တာသမီးအောင်တဲ့အမေလက်ထဲကရောက်မကိုချလိုက်ပြီးဝမ်းသာအားရပြုံးလျက်တကယ်လားသမီးအမေရမ်းဝမ်းသာတာပဲဒါဆိုဂျပန်သွားဖို့အင်တာဗျူးတွေဖြေလို့ရပြီပေါ့သဇင်မိုးဟုတ်တယ်အမေဒါပေမဲ့သဇင်မိုးစကားခဏရက်သွားသည်အမေဘာဖြစ်လို့လဲသမီးရဲ့သဇင်မိုးဂျပန်သွားဖို့အေဂျင်စီကြေးတွေလေယာဉ်လက်မှတ်တွေအတွက်360လောက်လိုမယ်အမေသမီးတို့မှာအဲ့လောက်ပတ်စံမရှိဘူးမဟုတ်လားအမေအဲ့ဒါကိုမပူပါနဲ့သမီးရဲ့သမီးဂျပန်မှာအလုပ်လုပ်ပြီးအခြေအနေကောင်းမယ်ဆိုရင်အမေမှာရှိတဲ့ရွှေဆွဲကြိုးလေးရောင်းမယ်ပြီးတော့ဒေါ်ကြီးစီမှာလည်းအတိုးနည်းနည်းနဲ့ချေးထားမယ်အမေတို့ရုန်းကန်ကြတာပေါ့သဇင်မိုးသမီးဂျပန်ရောက်ရင်ပတ်စံတွေအများကြီးရှာပြီးအမေကိုပြန်လှုပ်ကြွေးမယ်နော်အမေကြွေးတင်တာသမီးစိတ်မကောင်းဘူးအမေမိဘဆိုတာသားသမီးအဆင်ပြေဖို့ဆိုရင်ဘာမဆိုလုပ်ပေးချင်တာပဲသမီးရဲ့အဓိကသမီးအင်တာဗျူးတွေအောင်ဖြေဖို့ပဲထိုနေ့မှစ၍သဇင်မိုးသည်အလုပ်အင်တာဗျူးများကိုမနားတမ်းဖြေခဲ့သည်ဇွဲမလျှော့ပဲစူးစမ်းမှုကြောင့်3 လအကြာတွင်ဂျပန်နိုင်ငံအိုဆာကာမြို့ရှိကုန်ထုတ်လုပ်ငန်း manufacturing ကုမ္ပဏီတစ်ခုတွင်အလုပ်ရသွားခဲ့သည်အပိုင်း2မင်္ဂလာတုံမှကန်ဆိုင်ခံစိတို့ထွက်ခွာရမည့်နေ့တွင်မင်္ဂလာတုံလေဆိပ်၌သဇင်မိုးနှင့်အမေတို့ဖက်လဲတကင်းငိုကြွေးကြသည်အမေသမီးဟိုရောက်ရင်ထမင်းမှန်မှန်စားနော်ရာသီဥတုကအရန်အေးမှာအနှွေးထည်တွေတေချာဝတ်နေမကောင်းဖြစ်ရင်အမေကအဝေးကြီးမှာမို့ဘာမှလုပ်မပေးနိုင်ဘူးသဇင်မိုးမျက်ရည်တုပ်ရင်ဟုတ်ကဲ့အမေသမီးကိုဂယုစိုက်ပါမယ်အမေလဲကျမ်းမာရေးဂယုစိုက်နော်သမီးရောက်တာနဲ့ဖုံးဆက်လိုက်မယ်လေရင်ပေါ်တက်လာသည့်အချိန်တွင်သဇင်မိုး၏ရင်ထဲ၌ကြောက်ရွံ့မှုနှင့်မျှော်လင့်ချက်များတွင်တွဲနေသည်ဂျပန်နိုင်ငံကန်ဆိုင်လေဆိပ်သို့ရောက်သောအခါအေးစိမ့်လာသောစောင်းလေအေးကစီးကြိုနေသည်လေဆိပ်သို့ကုမ္ပဏီမှတာဝန်ခံဂျပန်လူမျိုးမစ္စတာတာနာကာထန်နခဆန်ကလာရောက်ကြိုဆိုသည့်ထန်နခသဇင်မိုးဆန်အိုဟာယိုကော်ဆိုင်မတ်မင်္ဂလာပါဂျပန်ကိုကြိုဆိုပါတဲ့ခီးပန်းလာပြီလားသဇင်မိုးအိုဟာယိုကော်ဆိုင်မတ်တာနာကာဆန်ကျေးဇူးတင်ပါတယ်နည်းနည်းတော့ပင်ပန်းပေမဲ့အဆင်ပြေပါတယ်ထန်နာခကောင်းပါပြီဒီနေ့တော့နားနေခန်းdormitory ကိုအရင်သွားရအောင်မနှက်ဖြန်ကြမှကုမ္ပဏီကိုသွားမယ်သဇင်မိုးနေရမည့်အခန်းလေးသည်တေးငယ်တော်လဲတန်ရှင်းသက်ရက်သည်သူမအခန်းထဲရောက်သည်နှင့်ရန်ကုန်ကအမေထံသို့ဗီဒီယိုကောခေါ်လိုက်သည်သဇင်မိုးအမေသမီးဂျပန်ရောက်ပြီးအခန်းလေးကအရန်လာတယ်တိလားအမေအေးအမေလဲစိတ်ပူနေတာဘိုက်စာရင်တခုခုစားလိုက်ဦးနော်သမီးသဇင်မိုးဟုတ်အမေသမီးဂျပန်ခောက်ဆွဲဘူးလေးစားလိုက်မယ်အမေလဲအိတ်တော့နော်ဖုံးချလိုက်ပြီးနောက်သဇင်မိုးသည်အေးဆက်နေသောအိယာလေးထဲတွင်အမေကိုလွမ်းသောစိတ်ဖြင့်မျက်ရည်ကျရင်းပထမဆုံးသောညကိုဖျက်ဆီးခဲ့ရသည်အပိုင်း3ဘာသာစကားအခက်ခဲနှင့်အလုတ်ခွင်ထဲကမျက်ရည်အလုတ်ဆောက်ဝင်သည့်ပထမဆုံးအပတ်သည်သဇင်မိုးအတွက်ငရဲကြသလိုခံစားရသည်တင်နန်းကျောင်းတွင်တင်ခဲ့သောစာအုပ်ကြီးအတိုင်းဂျပန်စာသည်လက်တွေ့အလုတ်ခွင်ထဲတွင်အသုံးမဝင်သလိုဖြစ်နေသည်စက်ယုံမှကြီးကြပ်ရေးမှုဂျပန်အမျိုးသမီးမစ္စစာတိုစာထောစနတီအလုတ်တွင်အရန်စည်းကမ်းကြီးသူဖြစ်သည်ဇာတာသဇင်မိုးဆန်ဘလို့လုပ်နေတာလဲဒီပစ္စည်းတွေကိုဒီဘက်မှာမထားရဘူးလို့ပြောထားတယ်မဟုတ်လားဂျပန်လိုအော်ပြောသည်သဇင်မိုးစူမီမာဆန်တောင်းပန်ပါတယ်စာတိုဆန်သမီးတေချာနားမလဲလိုက်လို့ပါစာတုံနားမလဲရင်မေးရမယ်လေမေးလဲမမေးပဲကို့သဘောနဲ့ကိုလို့တော့အကုန်မှားကုန်ပြီးပြန်ပြင်လို့သဇင်မိုးရင်ထဲမှာစိုးတက်လာတော့လဲမျက်ရည်ကိုအတင်းကျပ်ထိန်းထားလိုက်သည်နေ့လယ်ထမင်းစားချိန်တွင်နားနေခန်း၌တယောက်တည်းထိုင်ငိုနေစဉ်မြမမလေးအကြီးတန်းဝန်ထမ်းမဝေရောက်လာသည်မဝေညီမလေးငိုနေတာလားစာတိုဆန်ဆူလိုက်လို့လားသဇင်မိုးဟုတ်ကဲ့မဝေသမီးဂျပန်လိုပြောတာတွေကိုတေချာနားမလဲဘူးအလုတ်ကလည်းမှားတော့သမီးကိုအော်တယ်သမီးအရန်စိတ်တက်ကြတာပဲမမရဲ့အိမ်ကိုပဲပြန်ကျင်တော့တယ်မဝေ
သဇင်မိုးပခုံးလေးကိုဖတ်လိုက်ပြီးအစပိုင်းမို့ပါညီမလေးရဲ့မမတို့လည်းဒီလိုပဲကြုံခဲ့ရတာဂျပန်တွေကအလုပ်မှာစီကန်းကြီးပေမဲ့အလုပ်ပြီးရင်စိတ်ထားကောင်းကြပါတယ်ညီမလေးအားငယ်ရင်မမကိုအမြဲပြောနော်ဘာသာစကားကပြောရင်းဆိုရင်တက်သွားမှာပါစိတ်မပြတ်နဲ့သဇင်မိုးကျေးဇူးတင်ပါတယ်မမဝေသမီးရှုံးမပေးပါဘူးပတ်စံတွေအများကြီးရှာရအောင်မှာထိုနေ့မှစ၍သဇင်မိုးသည်အလုတ်ပြီးလျင်အခန်းထဲ၌ဂျပန်စကားကိုပုံမလေးလာသည်အလုတ်ခွင်တွင်လည်းနားမလည်လျင်တောင်းပန်ပြီးထက်ခါမေးတက်လာသည့်3 လခန့်ကြာသောအခါစာတိုဆန်သည်သဇင်မိုး၏စူးစမ်းမှုကိုမြင်လာရသည်တနေ့အလုတ်ဆင်းချိန်တွင်စာတိုဆန်ကသဇင်မိုးကိုခေါ်လိုက်သည်စားတာသဇင်မိုးဆန်ခဏလာပါဦးသဇင်မိုးဟုတ်ကဲ့စာတိုဆန်ဘာကိစ္စရှိလို့လဲရှင်စာထုတ်ကော်ဖီဘူးလေးတစ်ဖူးကန်ပေးရင်ဒါလေးတောက်လိုက်ပါမင်းအလုပ်လုပ်တာတော်တော်လေးတိုးတက်လာတဲ့မြန်မာပြည်ကနေတယောက်တည်းလာပြီးစူးစမ်းနေတာကိုငါချီးကျူးပါတယ်အစောပိုင်းကပြင်းပြင်းထန်ထန်ပြောခဲ့တာတွေအတွက်တောင်းပန်ပါတယ်နော်သဇင်မိုးအံ့အားသင့်ပြီးဝမ်းသာသွားကအရန်ကျေးဇူးတင်ပါတယ်စာတိုဆန်သမီးပို့ပြီးစူးစမ်းပါမယ်သဇင်မိုးသည်ထိုညကကော်ဖီလေးကိုတောက်ရင်းပင်ပန်းမှုအားလုံးယူပစ်သလိုပျောက်ကွယ်သွားသလိုခံစားရသည်အပိုင်းလေးအိမ်မက်၏အတီးပွင့်များအချိန်တွေသည်မြန်ဆန်ပင်ကုံဆုံးသွားခဲ့သည်သဇင်မိုးဂျပန်ရောက်သည်မှာ2 နှစ်ရှိခဲ့ပြီးသူမသည်ကုမ္ပဏီတွင်အလုပ်လုပ်ရုံသာမကဂျပန်စာအဆင့်နှစ်ကိုပါအောင်မြင်ခဲ့သည်သူမ၏လစာသည်လည်းတိုးလာခဲ့သလိုမြန်မာပြည်ကအမေထံသို့လည်းလစဉ်ပတ်စံပုံမှန်ပို့နိုင်ခဲ့သည်အမေ၏အကျွေးများအားလုံးကျေသွားခဲ့ပြီးတစ်နေ့တွင်အမေကဖုန်းဆက်လာသည်အမေဟာသမီးအမေတို့အိမ်လေးပြင်ပြီးသွားပြီတိလားသမီးပို့တဲ့ပတ်စံတွေနဲ့အမေစနစ်တကျပြင်လိုက်တာသမီးပြန်လာရင်အေးအေးဆေးဆေးနေလို့ရပြီသဇင်မိုးတကယ်လားအမေသမီးအရန်ပျော်တာပဲအမေဘာစားခြင်းလဲသမီးနောက်လာကြရင်အမေအတွက်ဆေးဝါးတွေနဲ့အစားအသောက်တွေပို့ပေးမယ်အမေဘာမှမပို့ပါနဲ့တော့သမီးရဲ့သမီးပင်ပန်းလှုပ်ထားရတဲ့ပတ်စံတွေပါကိုယ့်အတွက်ကိုပဲစုထားပါသဇင်မိုးအမေကလည်းသမီးရုန်းကန်နေရတာအမေတက်တာနေနိုင်ဖို့လေအခုဆိုသမီးဂျပန်မှာနေသားကြနေပါပြီတငယ်ချင်းတွေလည်းအများကြီးရှိတယ်အလောက်ကလူတွေကလည်းသမီးကိုခင်ကြတယ်အမေအေးပါသမီးရဲ့သမီးလေးလိမ်မာလို့အမေရမ်းကုန်ယူတယ်နောက်ထပ်တစ်နှစ်ကြာသောအခါသဇင်မိုးသည်အားလျက်ခွင့်ယူပြီးမြမပြည်သို့ပြန်လာခဲ့သည်ရန်ကုန်လေဆိပ်အထွက်တွင်စီးကြိုနေသောအမေကိုမြင်လိုက်ရသည့်အခါသဇင်မိုးသည်အပြေးလွှားသွားဖက်လိုက်သည်သဇင်မိုးအမေသမီးပြန်ရောက်ပြီအမေမျက်ရည်တွေဝဲလျက်ပြန်ရောက်ပြီပေါ့သမီးရဲ့ပိန်သွားလိုက်တာဒါပေမဲ့ပိုပြီးလူကြီးဆန်လာတယ်ရင့်ကျက်လာတယ်အမေသမီးလေးအရန်တော်တယ်သဇင်မိုးသမီးဂျပန်မှာခက်ခဲတဲ့အချိန်တွေရှိခဲ့ပေမဲ့အမေကိုတတိယပြီးစူးစမ်းခဲ့တာအခုတော့သမီးတို့ဘဝတွေအရင်ကထက်အများကြီးပြောင်းလဲသွားပြီနော်အမေဟုတ်တယ်သမီးဒါတွေအားလုံးကသမီးရဲ့စူးစမ်းမှုရိုးသားမှုနဲ့ဇွဲကြောင့်ပါသဇင်မိုးသည်အမေလက်ကိုတွဲပြီးလေစိတ်ပြင်ပသို့ထွက်လာခဲ့သည်သူမ၏ရင်ထဲတွင်မိမိကိုယုံကြည်မှုများနှင့်ပြည့်နှက်နေသည်ခါးသီးသောဆောင်းရာသီကိုဖျက်ကျော်ပြီးနောက်ຫນွေဦးတွင်လှပစွာပွင့်လန်းလာသောသဇင်ပန်းလေးလိုပင်သူမ၏ဘဝသည်လည်းတောက်ပစွာဆက်လက်ရှင်သန်နေဦးမည်ဖြစ်သည်ဇလန်း၏အနှစ်ချုပ် message နိုင်ငံရဲ့ခြားတွင်ရုန်းကန်နေရသောမြန်မာလူငယ်များ၏ဘဝဖြစ်ရပ်မှန်များကိုအခြေခံထားခြင်းဖြစ်ပါသည်အခက်ခဲများအထီးကျန်မှုများရှိသောလဲရည်မှန်းချက်ဇွဲနှင့်မိသားစုအပေါ်ထားရှိသောမေတ္တာတရားဖြင့်အောင်မြင်အောင်ရုန်းကန်ကျော်လွှားနိုင်ပုံကိုဖော်ပြထားခြင်းဖြစ်ပါတယ်နော်အားပေးမှုကိုကြကျေးဇူးတင်ရှိလျက်ပါနော်တဖန်ပြန်ဆုံတွေ့ကြမယ်နော်